သားတို့သမီးတို့မင်္ဂလာပါဒီချက်ကဒီနေ့သားတို့သမီးတို့ကိုမြန်မာစကားပြေစာမျက်နှာ121မှာရှိတဲ့အိမ်ရှိကိုတော်ကြီးစကားပြေကိုသင်ကြားပေးမှာဖြစ်တယ်အဲ့တော့ဒီနေ့တော့အပိုင်း1เนาะအပိုင်း1ကိုလေ့လာသင်ကြားကြမယ်အဲ့ခါကျတော့ထုံးစံတိုင်းပဲဒီခေါင်းစဉ်တစ်ခုကိုတွေ့လို့ရှိရင်သားတို့သမီးတို့ကိုဒီခေါင်းစဉ်အောက်မှာဘာအကြောင်းအရာတွေကိုဖတ်ရမယ်ဘာအကြောင်းအရာတွေကိုတွေ့ရမယ်လေ့လာရမယ်ဆိုတဲ့ဥစ္စာကိုခန့်မှန်းတဲ့ဥစ္စာမျိုးလေးတို့တွေလုပ်လေ့ရှိတယ်เนาะအဲ့လိုမျိုးလေးကြည့်မယ်ဆိုလို့ရှိရင်အိမ်ရှိကိုတော်ကြီးအိမ်ရှိဒါကတော့သူတာမန်သုံးတဲ့အိမ်ရှိတော့မဟုတ်ဘူးပေါ့เนาะခုနံပါတ်ဆိုနောက်မှာကိုတော်ကြီးဆိုတဲ့အသုံးကပါလာတာဖြစ်တဲ့အတွက်ဒါတို့အိမ်ရှိအိမ်နောက်ဆိုတဲ့တာမန်ပြောတဲ့အသုံးတော့မဟုတ်တော့ဘူးဒါဆိုလို့ရှိရင်နောက်ထပ်အိမ်ရှိဆိုတဲ့ဥစ္စာကိုထပ်စဉ်းစားကြည့်မယ်ဆိုရင်ဘာရမလဲဟုတ်တယ်အိမ်ရှိမင်းသားဘာလို့လဲဆိုတော့ကိုတော်ကြီးဆိုတာကိုကြည်ချင်းအဖြစ်တို့ကဒါအိမ်ရှိမင်းသားဆိုတဲ့အသုံးကိုစဉ်းစားမိတယ်နောက်ကိုတော်ဆိုတဲ့ဥစ္စာကလည်းတို့တွေကတာမန်လူတွေကိုတော့ကိုတော်ဆိုတာကိုသုံးလုံးခေါ်လေးမရှိဘူးပေါ့နော်တခါလေရွက်ပြီးခေါ်ရဲဆိုရင်တော့ခေါ်တာပေါ့နော်မဟုတ်ဘူးဆိုလို့ရှိရင်တော့ကိုတော်ဆိုတာဘုန်းကြီးတွေယဟန်တွေကိုမှာခေါ်တယ်နောက်တစ်ခုကကြတော့ဒီအိမ်ရှိမင်းသားဆိုတဲ့အသုံးနဲ့ဆက်ဆက်မယ်ဆိုလို့ရှိရင်မင်းကြီးမင်းသားတွေเนาะဘယင်နဲ့ဆက်ဆက်တဲ့လူတွေကိုပဲဒီကိုတော်ဆိုတဲ့အသုံးမျိုးကိုတို့ကအထုတလဲခေါ်ကြတာဖြစ်တယ်ဟုတ်မယ်เนาะဒါဆိုလို့ရှိရင်ကဲအိမ်ရှိကိုတော်ကြီးဆိုတဲ့ခေါင်းစဉ်အောက်မှာတို့တွေဘာကိုဖတ်ရမလဲဘာကိုတွေ့ရမလဲဆိုလို့ရှိရင်မင်းကြီးမင်းသားเนาะဘယင်နဲ့ဆက်ဆက်တဲ့အကြောင်းအရာကိုတို့တွေဖတ်ရမယ်မြင်ရမယ်တွေ့ရမယ်လေ့လာရမယ်ဆိုတဲ့ဥစ္စာကိုခန့်မှန်းကြည့်မယ်เนาะခန့်မှန်းပြီးပြီဆိုတဲ့အခါမှာသင်ခန်းစာလေးကိုစကြမယ်အဲ့တော့ဒီအခုတို့တွေလေ့လာသင်ကြားကြမယ်အိမ်ရှိကိုတော်ကြီးဆိုတဲ့เนาะဒီခေါင်းစဉ်ဟာဘယ်ကနေပြီးတော့ထုတ်နှုတ်ထားတာလဲဘယ်ကနေပြီးတော့เนาะဒီစကားပြေထဲမှာဒါကိုရေးဟိုပါနော်ကျောင်းသားကျောင်းသူတွေတာတို့သမီးတို့လေ့လာဖို့အတွက်ဘာကြောင့်ထည့်သွင်းရတာလဲဆိုတဲ့အပိုင်းလေးတွေကိုတို့ကကြည့်မယ်ဆိုလို့ရှိရင်တော့အခုဒီမှာဒီချက်ပြတဲ့သူကဒီအိမ်ရှိကိုတော်ကြီးဆိုတဲ့စောင်းပါးကိုရေးသားခဲ့တဲ့စာရေးဆရာပဲဖြစ်တယ်နော်စာရေးဆရာကတော့နေသူရင်းဆိုတဲ့ကလောင်အမိခံစာရေးဆရာကြီးမဟာဆွေပဲဖြစ်တယ်နော်အဲ့တော့ဒီစာရေးဆရာကြီးမဟာဆွေကဒီစောင်းပါးကိုကိုလိုနီခေတ်နှောင်းမှာရေးခဲ့တယ်အဲ့တော့ကိုလိုနီခေတ်နှောင်းဆိုတာဟာကိုလိုနီခေတ်ဒီဆုံးခါနီးအချိန်เนาะအဲ့ဒီအချိန်မှာကိုလိုနီခေတ်နှောင်းလို့ခေါ်တာအဲ့ဒီအချိန်ခါမျိုးမှာတို့မြန်မာနိုင်ငံမှာအလုသမားလယ်သမားအကြောင်းသားလူငယ်တွေအုံကြွမှုတွေရှိတယ်เนาะအဲ့ခါမှာလည်းဒီမျိုးချစ်စာရေးဆရာတို့ကလည်းမျိုးချစ်စိတ်ဓာတ်လှုံ့ဆော်မှုစာပေတွေကိုနှီးမျိုးစုံနဲ့ရေးကြတယ်အဲ့ထဲမှာဒီတို့အခုဒီမှာဒီချက်ပြထားတဲ့ဒီစာရေးဆရာကြီးမဟာဆွေကလည်းပဲသူကကလောင်အမိခွဲတွေနဲ့နော်လှုံ့ဆော်ရေးစာပေကိုရေးခဲ့တဲ့စာရေးဆရာကြီးပဲဖြစ်တယ်အဲ့တော့ဒီမှာစာမျက်နှာ121မှာရေးထားတဲ့ဆရာကြီးဟာဘယ်လိုမျိုးအခြားစာအုပ်တွေနော်အခြားဝတ္ထုတွေကိုလည်းရေးခဲ့သေးလဲဆိုတဲ့ဥစ္စာလေးအရာတစ်ချက်ကဒီမှာစာရေးဆရာကြီးမဟာဆွေရေးခဲ့တဲ့စာအုပ်အချို့ရဲ့မျက်နှာဖုံးလေးတွေကိုပြပါမယ်ဒါဆိုလို့ရှိရင်ဆရာကြီးရေးခဲ့တဲ့ဈေးချိုသူနောက်တစ်ခုကစစ်ထွက်သူနော်တပုံကြီးဒိုမေမေနော်စသည်ဒီဝတ္ထုတွေကဆရာကြီးရေးခဲ့တဲ့ဝတ္ထုပေါင်းများစွာတွေကထင်ရှားတဲ့ဝတ္ထုအချို့ရဲ့မျက်နှာဖုံးတွေပဲဖြစ်တယ်နော်အဲ့တော့သားတို့သမီးတို့ကဒီဆရာကြီးမဟာဆွေဟာလူငယ်တွေကိုလှုံ့ဆော်ရေးနော်စိတ်ဓာတ်တက်ကြွရေးနော်နိုင်ငံချစ်စိတ်လှုံ့ဆော်ရေးဒီလိုမျိုးတွေရေးသားခဲ့တဲ့စာပေတွေဖြစ်တဲ့အတွက်ကြောင့်မလို့သားတို့သမီးတို့ကဒီအိမ်ရှိကိုတော်ကြီးဆိုတဲ့စောင်းပါးပါအကြောင်းနော်ကောင်းနှုတ်ထားတဲ့အကြောင်းအရာလေးတွေမဟုတ်ဘဲနဲ့အခြားစာပေတွေကိုလည်းအချိန်လေးယူပြီးတော့ဖတ်ရှုလေ့လာဖို့နော်ဒီချက်ကတိုက်တွန်းပါတယ်စက်ကြည့်ကြမယ်နော်အဲ့တော့သင်ခန်းစာတစ်ခုကိုသင်ပြီဆိုလို့ရှိရင်တို့ကဘာသင်ရမှာလဲနော်ဒီမှာဘာလေ့လာရမှာလဲဘာရမှာလဲဆိုတဲ့ဥစ္စာကိုခုနကလိုမျိုးခေါင်းစဉ်ကိုကြည့်ခြင်းအပြင်လဲသုံးသပ်တယ်နောက်ပြီးလို့ရှိရင်လည်းသင်ခန်းစာမှာသင်ခန်းစာအကျဉ်းဆိုပြီးတော့ပေးထားတဲ့အပိုင်းလေးကိုလည်းအရင်ဦးဆုံးဖတ်လိုက်မယ်ဆိုလို့ရှိရင်အချုပ်အားဖြင့်
ဘာတွေတွေ့ရမယ်ဆိုတာကိုတို့ကသိသွားပြီဖြစ်တဲ့အတွက်ကြောင့်เนาะဒီစာကိုအသေးစိတ်ဖတ်တဲ့အချိန်မှာလည်းဘယ်အပိုင်းမှာတော့ဘာရေးထားပြီးဘယ်အပိုင်းမှာတော့ဘယ်လိုမျိုးဟာကိုအသေးစိတ်ဖတ်ရမယ်ဒါကိုတို့ကရှေ့ပြေးအနေနဲ့သိထားလို့ရတယ်ပေါ့နော်အဲ့ခါကျတော့ပို့ပြီးတော့တို့ရဲ့စူးစိုက်ဖတ်မှုကိုပို့ပြီးတော့ဖြစ်စေတယ်เนาะဒါကြောင့်မလို့တို့ဒီမှာသင်ခန်းစာအချင်းကိုဒီချက်နဲ့အတူတူကြည့်ကြရအောင်အဲ့တော့ခေါင်းစဉ်ကအင်ရှိကိုတော်ကြီးလို့ပေးထားတယ်เนาะဒီကွင်းစာခွင်းပိတ်ထဲမှာဗာရေးပေးထားတော့ကနောင်မင်းသားကြီးလို့ရေးထားတယ်ဒါဆိုလို့ရှိရင်ဒီခေါင်းစဉ်ပါအင်ရှိကိုတော်ကြီးဟာကနောင်မင်းသားကြီးပဲဖြစ်တယ်เนาะဒါဆိုလို့ရှိရင်ကနောင်မင်းသားကြီးရဲ့အကြောင်းကိုဒီစောင်းပါမှာစာရေးဆရာကြီးမဟာဆွေကလူငယ်တွေရဲ့စိတ်ဓာတ်ကိုလှုံ့ဆော်ပေးဖို့เนาะဒီကနောင်မင်းသားကြီးတနည်းအားဖြင့်အင်ရှိကိုတော်ကြီးကိုအတူယူပြီးတော့နိုင်ငံကိုရှစ်ပြီးတော့နိုင်ငံချစ်စိတ်နဲ့ကြိုးစားလှုံ့ဆော်မှုတွေလှုံ့ဆော်ဖို့လှုံ့ဆော်မှာဖြစ်တယ်เนาะဒါကိုတွေးရမယ်ဒါဆိုရင်တို့ကနောင်မင်းသားကြီးဘယ်သူလဲလို့တစ်ချက်ကြည့်ကြည့်မယ်ကနောင်မင်းသားကြီးကမင်းတုံးမင်းကြီးရဲ့ညီတော်ဖြစ်တယ်เนาะအဲ့တော့ကနောင်မင်းသားကြီးရဲ့စိတ်ဓာတ်ရေးရာလှုပ်ဆောင်ချက်တွေကိုတို့တွေတွေ့ရမှာဖြစ်တယ်အဲ့တော့ကနောင်မင်းသားကြီးကိုသူ့ရဲ့စိတ်ဓာတ်ရေးရာเนาะသူ့ရဲ့ဒီအနေထားကအချုပ်အပြင်ပြောမယ်ဆိုလို့ရှိရင်လက်ယုံကြီးကိုအားကိုးရတဲ့သူဖြစ်တယ်နောက်သူရဲ့ယုံကြည်ချက်ကလက်နဲ့မရှိဘူးဆိုရင်သူတစ်ပါးအောက်ကြမယ်အဲ့အတွက်ကြောင့်မလို့လက်နဲ့အတက်တွေကိုတိုက်ရမယ်ဒီအတွက်ကြောင့်မလို့နိုင်ငံခြားကိုလွတ်ပြီးတော့တင် जा မှုတွေကိုလုပ်စေခဲ့တယ်နောက်တစ်ခုကနောင်မင်းသားကြီးအိရှိကိုတော်ကြီးကစက်ယုံပေါင်း90ခန့်ကိုလည်းမန္တလေးမြို့မှာတည်ဆောက်ခဲ့တယ်ဆက်ပြီးကြည့်မယ်နော်အိရှိကိုတော်ကြီးကအထူးအားဖြင့်ရေမြုပ်ပုံကိုကိုယ်တိုင်စီမံထုတ်လုပ်နိုင်ခဲ့တယ်နော်ဒါပေမဲ့လို့ဒီအကြောင်းအရာကိုအသေးစိတ်သားတို့သမီးတို့ဖတ်တဲ့အခါမှာလည်းတွေ့ရမှာဖြစ်တယ်ဖတ်ပြီးပြီဆိုရင်လည်းသိပြီးပြီပေါ့နော်ဒီရေမြုပ်ပုံကိုကိုတော်ကြီးကပေါ့နော်အိရှိကိုတော်ကြီးကအာရဝမ်းသာထုတ်လုပ်စမ်းသပ်နိုင်ခဲ့လို့ပြောပေမဲ့မင်းတို့မင်းကြီးကကန့်ကွက်တယ်နော်ဆရာတော်ချိုးကန့်ကွက်မှုရှိတဲ့အတွက်ကြောင့်မလို့ရနာခဲ့ရတယ်နော်ဒီလိုမျိုးအောင်မြင်မှုများစွာကိုလှုံ့ဆော်ခဲ့တဲ့အင်ရှိကိုတော်ကြီးဟာနိုင်ငံအတွက်တော့တကယ်အားပါပဲသို့တော့သူတော်မြင်းကွန်းနဲ့မြင်းခုံတိုင်းတို့ကတော့ဒီနန်းကိုလူကျင်တဲ့အတွက်ကြောင့်မလို့လှုပ်ကြံခဲ့တယ်ဒီလှုပ်ကြံမှုကြောင့်ပဲအင်ရှိကိုတော်ကြီးကနတ်ရွာလာခဲ့တယ်เนาะအဲ့လိုမျိုးလှုပ်ကြံဖို့လှုပ်ကြံခါနီးဆဲဆဲမှာဒီအင်ရှိကိုတော်ကြီးဟာပြေးမယ်ဆိုရင်လွတ်တယ်ဒါပေမဲ့အင်ရှိကိုတော်ကြီးကဒီလိုမျိုးပြေးခြင်းကြောက်ခြင်းကိုသူကဆက်စုပ်သူဖြစ်တဲ့အတွက်ကြောင့်မလို့သူမပြေးခဲ့ဘူးဒီအတွက်ကြောင့်မလို့ကံကုန်ခဲ့တယ်နော်အဲ့တော့အချုပ်အပြင်ဆိုလို့ရှိရင်ဒီအိရှိကိုတော်ကြီးကနောင်မင်းသားကြီးဟာကိုတိုင်းပြည်ကိုကာကွယ်ပြီးသူတစ်ပါးကိုအရှုံးပေးလို့တော့လူမျိုးမဟုတ်ဘူးဆိုတဲ့ဥစ္စာကိုအထူးအဖြင့်သားတို့သမီးတို့ကလေ့လာအတူယူရမှာဖြစ်တယ်။ကဲဒီမှာသင်ခန်းစာအကျဉ်းလေးကိုသိပြီးပြီဆိုလို့ရှိရင်ဆက်ကြည့်ကြမယ်။ဘသူအကြောင်းကိုတို့တွေအခုသင်တာတော့ကနောင်မင်းသားကြီးရဲ့အကြောင်းကိုအိရှိကိုတော်ကြီးအကြောင်းကိုလေ့လာကြမှာဖြစ်တယ်။အဲ့တော့ဘသူရဲ့ညီလဲဆိုလို့ရှိရင်မင်းတော်မင်းတရားကြီးရဲ့ညီဖြစ်ညီတော်ဖြစ်တယ်ဒီမှာဆိုလို့ရှိရင်ဒီအပြာရောင်ကကနောင်မင်းသားကြီးဒီဘက်ကမင်းတော်မင်းအဲ့တော့ကနောင်မင်းသားကြီးကိုဘသူတွေကလှုပ်ကြံခဲ့တာလဲဆိုလို့ရှိရင်လူတော်တွေဖြစ်တယ်မြင်းကုန်းနဲ့မြင်းခုံတိုင်းမင်းသားတို့ကလှုပ်ကြံခဲ့တာဖြစ်တယ်အဲ့တော့ဒီမှာတော့ကနောင်မင်းသားကြီးရဲ့စိတ်တပိုင်းဆိုင်ရာဒီကိုပဲအထူးအဖြင့်ဒီစောင်းပါကောင်းထုတ်ချက်အရာလေ့လာမှာဖြစ်တဲ့အတွက်ကြောင့်မလို့ဒီလိုမျိုးတော်တဲ့လူတော်တယောက်နိုင်ငံအတွက်အားထားရတဲ့ဒီလိုကနောင်မင်းသားကြီးလိုမျိုးအရှိကိုတော်ကြီးကိုဘာကြောင့်များဒီမြင်းကုန်းမြင်းခုံတိုင်းတူတော်တွေကလှုပ်ကြံခဲ့ကြလဲဆိုတဲ့အပိုင်းလေးတွေကတော့ဒါနန်းတွင်းရှုပ်ထွေးမှုတွေနန်းလူမှုတွေဖြစ်တယ်ဒါတို့သမီးတို့ကဒီပိုင်းလေးတွေကိုစိတ်ဝင်စားတယ်ဆိုလို့ရှိရင်ကနောင်မင်းသားကြီးရဲ့အကြောင်းအရာဒီမင်းတို့မင်းရဲ့အကြောင်းအရာဝီကီပီဒီယာတွေမှာလေ့လာပြီးတော့ဖတ်ရှုလို့ရတယ်အခုဒီမှာတစ်ချက်မိတ်ဆက်เนาะဒီသားတို့သမီးတို့ဘုသူတဖြစ်မြင်ဘူးအောင်ပြထားတဲ့ဓာတ်ပုံလေးတွေတစ်ချက်ပြန်ကြည့်အောင်ဒါကမင်းတို့မင်းကြီးဒါကမင်းတို့မင်းကြီးရဲ့ညီတော်တို့တွေအခုဒီမှာလေ့လာသင်ယူကြမယ်အိမ်ရှိကိုတော်ကြီးတနည်းအားဖြင့်ကနောင်မင်းသားကြီးဖြစ်တယ်ကနောင်မင်းသားကြီးကိုလှုပ်ကြံခဲ့တာကတော့မြင်းကုန်းနဲ့မြင်းကုန်းတိုင်းမင်းသားတို့ပဲဖြစ်တယ်ဆက်ကြည့်ကြမယ်နော်
ထုံးစံတိုင်းပဲတို့တွေရှေ့အပုတ်တွေတုန်းကလိုပဲเนาะကြပြာမှာလိုပဲခက်စစ်ကျမှတ်မှုဒီသင်ခန်းစာတွေမှာလုပ်ကြရတယ်เนาะအဲ့ခါကျတော့ဒီချက်ကသားတို့သမီးတို့ ਨੇ အတူတူဒီခက်စစ်ကိုတစ်ခေါက်ဖတ်ကြမယ်เนาะဒီချက်ကဖတ်ရင်းနဲ့တော့တချို့အပိုင်းလေးတွေမှာနည်းနည်းသားတို့သမီးတို့ပို့ပြီးတော့သတိထားမိအောင်နည်းငယ်ရှင်းတာလေးတွေရှိမယ်ပေါ့เนาะအချို့စလုံးကြတော့ဘာမှအထူးတလဲတော့ရှင်းစရာမရှိဘူးဆိုရင်ဖတ်တော့အတူတူဖတ်ကြမယ်เนาะလက်ယုံတိုက်ခိုက်မှုစွမ်းရည်ဓာတ်တိအခြေအနေစိတ်တဘောကိုသိပြီးသူအဲ့တော့တို့တွေစကားပြောတဲ့အခါမှာလည်းဓာတ်တိဆိုတဲ့စကားလုံးကိုသုံးကြပါတယ်เนาะသူနဲ့ငါနဲ့သူ့ကိုဓာတ်တိမဟုတ်ဘူးเนาะဓာတ်တိမဟုတ်ဘူးဆိုတာသစိမ်းပေါ့เนาะသူစိတ်အခြေအနေဘယ်လိုမှန်းလည်းမသိဘူးဒီအတွက်ကြောင့်မလို့တခါတည်းမှာဓာတ်တိမဟုတ်တဲ့သူဆိုလို့ရှိရင်ကိုအရေးကိစ္စတွေကိုအကုန်လုံးမပြောရဘူးเนาะသူနဲ့ငါနဲ့ကဓာတ်တိဖြစ်တယ်เนาะဒါဆိုလို့ရှိရင်အတော်ရင်းနှီးခင်မင်ပြီးတော့အမြဲပေါ့နော်အချိန်အတော်ကြာအတူတူရင်းနှီးပြီးဖြစ်တဲ့အတွက်ကြောင့်မလို့စိတ်နေစိတ်ထားကိုလည်းတည်ထားပြီးဖြစ်တယ်เนาะဒါဆိုလို့ရှိရင်ကိုယ့်ရဲ့အရေးကိစ္စတွေကိုတိုင်ပင်လို့ရတဲ့သူမျိုးလို့ပြောလို့ရတယ်เนาะဒါဓာတ်တိဆိုလို့ရှိရင်အခြေအနေစိတ်တဘောကိုတည်ပြီးသူမိုင်းယူရဲ့ရရန်ကားကမစင်မချင်းစွန့်စားတော့အဲ့တော့တခုခုကိုလှုပ်ဆောင်ဖို့ကိုပေါ့နော်စွန့်စားရတယ်เนาะဒါပေမဲ့စွန့်စားမှုဆိုတာစွန့်စားတဲ့ရင်တော့စွန့်စားရတယ်သို့တော့မစွန့်စားတဲ့အရာမျိုးကိုမစင်မချင်နဲ့စွန့်စားမယ်ဆိုလို့ရှိရင်ဒါဟာမိုက်ယူရဲလုပ်တယ်လို့ပြောတာเนาะဟုတ်ပြီနံပါတ်4လူခရာအဲ့တော့ဒီမှာခရာဆိုတာလေးကိုဒီချက်အဝါရောင်လေးနဲ့အရောင်လေးပြထားတယ်ဒီဘက်မှာလည်းချွဲနွဲဆိုတာလေးကိုအဝါရောင်လေးချဲပြထားတယ်အဲ့တော့ခရာဆိုတာကိုသားတို့သမီးတို့သိပြီးပြီမြင်ဘူးတယ်ကြားဘူးတယ်ဟုတ်တယ်เนาะခရာရဲ့အတန်ကဘယ်လိုရှိတော့ချွဲနွဲတဲ့အတန်ရှိတယ်ဒါဆိုလို့ရှိရင်လူနဲ့တွဲထားတဲ့လူခရာဆိုတော့ဒီလူဟာဘယ်လိုမျိုးပြောမလဲဘယ်လိုမျိုးပြုမှုမလဲချွဲနွဲတဲ့အပြောချွဲနွဲတဲ့ပြုမှုမှုတွေရှိမှာပေါ့เนาะဒါဆိုလို့ရှိရင်လူခရာလို့ပြောကြတယ်เนาะလူခရာလူတနာဘွယ်ရာချစ်ခင်ဘွယ်ရာချွဲနွဲ၍ပြောဆိုပြုမှုတတ်သူဟုတ်ပြီစက်ကြည့်ကြမယ်အင်းရှိကိုတော်ကြီးထီးမွေနမ်းမွေကိုဆက်ခံရန်ယာရာချင်းခံရသူဥပယစာကနောင်မင်းသားကြီးမင်းတို့မင်းကြီးပြီးလို့ရှိရင်ထီးမွေနဲ့မွေဆက်ခံဖို့ယာရာချင်းခံရတဲ့သူပဲဖြစ်တယ်နော်နောက်ပိဋကတ်ဗုဒ္ဓအဆုံးအမဖြစ်သောတုတ်ဝိနည်းအပိဓမ္မာဟူသောပိဋကတ်၃ပုံ B ဒါ AB တော့မဟုတ်ဘူးပေါ့နော်ဒီတို့တွေမြန်မာတွေရဲ့အမျိုးစင်ဆက်ကိုအဖေအဖိုးအဘအဖိုးเนาะဒီလိုမျိုးရည်တွက်မှုမှာပဲဆက်လဲဆိုရင်စတုထဆွေဆက်ကိုအထက်စတုဆဆွေဆက်အဘအဖိုးအဘေးအဘီဒါဆိုတို့နေရဒီအဘရဲ့ရှေ့မှာအခုတို့ရှိမယ်ဆိုလို့ရှိရင်10ဆက်20ဆက်30ဆက်40ဆက်เนาะဆွေစဉ်မျိုးဆက်40ဆက်အဲ့တော့ B ဆိုတာဒီ40ဆက်မြောက်ဖြစ်တဲ့အဘီကိုပြောတာအဲ့တော့ဆက်ပြီးတော့ဒီ50ဆက်မြောက်ပြင်စမစတ္ထမတတ္တမတွေဆက်ပြီးတော့ရည်တွက်မယ်ဆိုလို့ရှိရင်เนาะအပင်အဘဲအဘောဆိုပြီးတော့ဒီလိုမျိုးဒီဆွေဆက်မျိုးဆက်ကိုနာမည်တွေပေးထားတာပေါ့နော်နောက်နံပါတ်8ကပလာတာမွေးဖြင့်ရက်တော့ခင်းနီးနော်အထူးတလဲသုံးပြတဲ့ထိုင်းတဲ့အရာတစ်ခုပေါ့နော်စက်ကြည့်ကြမယ်နော်လက်နဲ့ယုံဓာလန်တနက်အမြောင်စသည်တို့ကိုပြုလုပ်ရန်အလုပ်ယုံအဲ့တော့ဒီပစ္စည်းတွေထုတ်လုပ်တယ်ဆိုတဲ့အခါမှာသူပစ္စည်းထုတ်လုပ်တဲ့ပစ္စည်းပေါ်မူတည်ပြီးတော့အထူးတလဲဒီဆောက်ရတယ်နော်အဲ့ခါမှာဒီနေရာအတွက်လဲတို့တွေနာမည်တည်တံ့ပေးထားတာရှိတယ်အခုတော့ဒီမှာလက်နဲ့ထုတ်လုပ်တဲ့နေရာမို့လို့လက်နဲ့ယုံလို့ခေါ်တာအဲ့တော့ဘာတွေထုတ်လုပ်လဲဓာလှန်တနက်အမြောက်နော်ဓာတွေကိုထုတ်လုပ်တယ်နောက်နံပါတ်10ကြည့်မယ်ဝက်လဲတော့မြင့်မြတ်သူတို့ဆင်မြန်းသည်အဝတ်အထည်အဲ့တော့တာမန်အဖြစ်တော့တို့ကဟဲ့အဝတ်လဲလိုက်အောင်ဒီလိုပဲပြောတယ်နော်အဝတ်ဝတ်ဒီလိုမျိုးပြောတယ်နော်ဒီမှာတော့ဒီဘယင်တွေဖြစ်တဲ့အတွက်ကြောင့်မလို့မြင့်မြတ်တယ်နော်အဲ့အတွက်ကြောင့်မလို့တို့တာမန်သုံးတဲ့အဝတ်အထည်ကိုချက်သူအသုံးနှုန်းအနေနဲ့ဝလဲတော်လို့သုံးတယ်။နောက်နံပါတ်7ဒဇင်းတန်ကိုတိုက်စားရန်မျက်နှာပြင်တွင်အသွားစိတ်စိတ်ပေါ်ထားသောကရိယာတန်ဆိုတာကမာတဲ့အရာမျိုးအဲ့တော့ဒီမာတဲ့ဒီကိုနော်ဟိုဓာတ်တီရှိတဲ့ဒီတန်ကိုလိုတလိုတိုက်စားဖို့အတွက်ဆိုလို့ရှိရင်ဒဇင်းဆိုတဲ့အရာနဲ့တိုက်ရတယ်နော်။ပြုတ်တူတစုံတရာကိုမြဲမြံစွာထိန်းညှက်ထားနိုင်သောကရိယာတစ်ခုခုကိုလက်နဲ့ကင်ထားမယ်ဆိုလို့ရှိရင်လက်ကမမြဲဘူးเนาะအဲ့ခါမှာလက်ထက်ပို့ပြီးတော့တန်မာတဲ့ပြုတ်တူးဆိုတဲ့အရာနဲ့ဟိုဘက်ဒီဘက်ညှက်ထားပြီးတော့
ဖြတ်မယ်ဆိုရင်လည်းဖြတ်တယ်ပေါ့နော်ဒီလိုမျိုးဒီတားလန်တနက်အမြောက်စသည်တွေလုပ်ရမှာခိုင်ခိုင်မြဲမြဲပေါ့နော်လက်အားထက်ပို့ပြီးတော့ကောင်းတဲ့ကရိယာတစ်ခုပေါ့နော်ပြုတ်တူတစုံတရာကိုမြဲမြံစွာထိန်းညာထားနိုင်တော့ကရိယာစက်ကြည့်ကြမယ်နော်တခဲနဲ့အကြားလည်းမရှိတဆိုင်တခဲတစုတဝေးဒီဘောလုံးပွဲအားပေးကြတယ်တာတို့သမီးတို့မျက်လုံးထဲမှာမြင်အောင်ကြည့်တခဲနဲ့ပဲနောက်ပါရှိမလို့ရှိုးဟိုနော်ဟိုအဆိုတော်တွေဆိုကြတယ်နော်အဲ့လိုမျိုးပွဲတွေမှာဆိုလဲပရိသတ်ကတခဲနဲ့ပဲဒါဆိုလို့ရှိရင်အဲ့တခဲနဲ့ဆိုတဲ့အနေထားမှာမျက်လုံးထဲမှာမြင်ကြည့်လိုက်လူတွေဟာတယောက်နဲ့တယောက်အကြားလက်ကိုမရှိဘူးเนาะပြင်လိုက်ကြည့်ပဲလူပြင်လိုက်ကြည့်ပဲပေါ့เนาะလူတွေကကတ်နေတာပဲတယောက်နဲ့တယောက်အကြားလက်မရှိဘူးเนาะဒါဆိုရင်ဒါကိုတခဲနဲ့လို့ပြောတာကဲဆက်ကြည့်မယ်14เนาะသိုးဆောင်ဥရောပတိုက်တာမျက်နှာဖြူလူမျိုးအဲ့တော့တို့ရှေ့ဒီကိုလိုနီခေတ်เนาะအဲ့ဒီလိုမျိုးအခင်ခါတွေတုန်းကတော့တနိုင်ငံနဲ့နိုင်ငံကုလူဆက်ဆံမှုတွေကအခုလိုမျိုးတွေမရှိသေးဘူးအဲ့ခါမှာလည်းဒီအသားရောင်ပေါ်မှာလည်းအထူးတလဲဟိုလည်းပေါ့နော်အမြင်ပေးပြီးခေါ်လိုက်တာပေါ့နော်မျက်နှာဖြူလူမျိုးနော်အဲ့လိုမျိုးနောက်တစ်ခုအသုံးလေးကသိုးဆောင်နော်အသိုးဆောင်လို့ခေါ်တာဒီဘာကိုပြောတာတော့ဒီတို့တွေကဘာလဲအာရှတိုက်သားတွေနော်အဲ့တော့ဟိုဘက်ကဥရောပတိုက်သားတွေနော်သူတို့မှာတို့ထက်အသားရောင်ဖြူတယ်အဲ့အတွက်ကြောင့်မလို့မျက်နှာဖြူလူမျိုးလို့လည်းခေါ်တယ်နော်အဲ့တော့ဒီမှာတော့သိုးဆောင်လို့သုံးထားတယ်ပေါ့နော်နောက်ကာမိထေမိဒီလုံလောက်သည်တခါလေးမှဒီတို့တွေပစ္စည်းလေးရောင်းတာရှင်နမူနာပေးမယ်ပေါ့နော်ဟုတ်ပြီပစ္စည်းလေးသွားပြီးတော့တနေရာကိုသွားပြီးတော့ရောင်းချတယ်အဲ့ခါမှာကိုကဒီရောင်းချတဲ့ပစ္စည်းကိုဟိုအမျက်ရဖို့အတွက်တော့ဟိုရတင်ရထိုက်တယ်ငွေဟိုပေါ့နော်ဈေးနှုန်းလေးတင်ပြီးတော့ရောင်းလိုက်တယ်ဒါပေမဲ့ဒီနေရာကိုရောက်ဖို့အတွက်ကားစီးရတယ်ယထာစီးရတယ်စသဖြင့်ဒီကုန်ကြစိတ်တွေကိုစားရတယ်နော်အဲ့လိုမျိုးတွေနဲ့ပေါ့နော်ရမယ်အမျက်ထဲကနေကာမိလားမကာမိလားလုံလောက်လားမလုံလောက်လားနော်အဲ့လိုမျိုးပေါ့နော်ကိုရမယ်အမြတ်ကကြံနေသေးတယ်ဆိုလို့ရှိရင်တော့ဒါဒီကိုယ့်ရဲ့စရိတ်ဟာကာမိတယ်ဒီလိုမျိုးပြောတာပေါ့နော်အဲ့တော့သူကတော့ဘာကိုပြောတာတော့လုံလောက်သည်ကိုပြောတာဟုတ်ပြီကံကုံအနေစာရောက်သည်ကွယ်လွန်သည်တို့တာမန်လူတွေကတော့တဲ့တယ်ပြောလိုက်မယ်ဆိုရင်သေသည်ပေါ့နော်အဲ့တော့သေသည်ဆိုတာကြီးကိုလူတွေကတိတ်ပြီးတော့မကြားချင်ဘူးဒီစကားကြီးကနားမဝင်မချိုဘူးဆိုလို့ရှိရင်တော့ကွယ်လွန်သည်တို့မဟုတ်အနေစာရောက်သည်လို့ပြောတယ်အဲ့ထက်မှအခုလိုမျိုးဒီဘယင်တွေကြတော့နော်မင်းသားတွေကြတော့အထုတလဲအသုံးအနေနဲ့ပါလဲကံကုန်သည်လို့သုံးတာနော်ဟုတ်ပြီစက်ခွန်ဆက်ဖတ်ကြမယ်တန်းချိတ်အေးအေးယူဆောင်ရွက်ခြင်းမပြုပဲဖယ်ချန်ထားသည်အဲ့တော့သားတို့သမီးတို့အခုဒီစာပေသင်ကြားခြင်းအလုပ်ကိုလှုပ်ဆောင်တယ်နောက်တစ်ခုမိဘကိုကူတယ်ကိုရဲ့လှုပ်ဆောင်မှုတွေနော်ကိုတကိုရေလှုပ်ဆောင်မှုတွေကိုမိဘကဟိုတိုက်တွန်းနှိုးဆော်စရာမလိုပဲနဲ့ကိုဟာတာကိုအတိစိတ်နဲ့လှုပ်ဆောင်တယ်ဒီလိုမျိုးတွေဆိုရင်ဒါကဘာလဲအေးအေးယူဆောင်ရွက်ခြင်းပြုရမယ်အလုပ်တွေအဲ့လိုမှမဟုတ်ဘဲနဲ့ဟိုအကြောင်းအရာရည်ရွယ်ချက်မေမေရရမရှိဘဲနဲ့တငယ်ချင်းတွေနဲ့နော်ဟိုအလာဘာတလာဘာတွေအချိန်ကြီးအများကြီးအကုန်ခံပြီးပြောနေမယ်ဒါမှမဟုတ်တာမန်နာနေဖို့တဲ့ပိုတဲ့နော်ဟိုကူလို့အချိန်ခံမှာဆိုအရန်ကလေးတွေဟာ game ဆွဲကြတယ်ဒီလိုမျိုးပြောတဲ့အပိုင်းကပြောမယ်ဆိုလို့ရှိရင်တာမန်နာနေမှုနဲ့ game ကစားတာမျိုးကတော့ဒါဟိုဘုဟုတုတလည်းရအောင်အနာယူမှုလည်းဖြစ်အောင်ကစားရမယ်ပေါ့နော်ဒါပေမဲ့မလုပ်ရမလို့အချိန်ကန့်သတ်ချက်ကလေးရှိရမယ်အဲ့လိုမျိုးမဟုတ်ဘဲနဲ့မနာမနေကြီးပဲเนาะ game ကြီးပဲကစားနေမယ်ဆိုလို့ရှိရင်ဒါအေးအေးယူဆောင်ရွက်ခြင်းစီဆောင်ရွက်ရမယ်အမှုကိစ္စမဟုတ်ဘူးเนาะဒါဆိုလို့ရှိရင်ခုနကပြောတဲ့အလာဘာတလာဘာအချိန်ကုန်ခံပြီးတော့ဟိုမရောက်ဒီမရောက်တွေပြောနေတာတွေခုနကလိုမျိုးအချိန်ကုန်ခံပြီးတော့ game တွေအကြာကြီးကစားတာတွေကိုတာတို့သမီးတို့ကတန်းချိတ်ထားရမယ်ဆိုတာဗာလဲမလုပ်ဘူးဖယ်ချန်ထားရမယ်เนาะဆက်ကြည့်ကြမယ်เนาะအဲ့တော့ခုနကတော့ကသင်ခန်းစာအကျဉ်းမှာဒီအင်းရှိကိုတော်ကြီးကနောင်မင်းသားကြီးကနိုင်ငံတိုးတက်ရေးအတွက်သူတရတအားနဲ့เนาะစွမ်းတမန်စ조사ဆောင်ရွက်မှုတွေလုပ်ခဲ့တယ်နိုင်ငံရခြားကိုလည်းပညာတော်သင်တွေစေလွတ်တယ်စက်ယုံတွေလည်းသူမန္တလေးမြို့မှာ90နီးပါးတည်ထောင်ခဲ့တယ်ဆိုတဲ့ဥစ္စာလေးတွေနဲ့ပတ်သက်ပြီးတော့ဒီချက်ကအနည်းငယ်เนาะဒီအရှိကိုတော်ကြီးရဲ့အကြောင်းလေးကိုဗီဒီယိုကလစ်လေးတာတို့သမီးတို့ကိုလေ့လာလို့ရအောင်ပြပါမယ်ကြည့်ကြရအောင်เนาะမင်းတို့မင်းကသဘောကျဖွင့်ပြနေပြီ
ဦးသားသမီးတို့လေ့လာခဲ့တဲ့ဒီဗီဒီယို clip လေးမှာဆိုလို့ရှိရင်ဒီကိုလိုနီခေတ်နောက်မှာအိမ်ရှိကိုတော်ကြီးเนาะကနောင်မင်းသားကြီးဟာနိုင်ငံရခြားကိုပညာတော်သင်စီလုပ်ခဲ့တာတွေเนาะဒီခေတ်ဒီခါတော့အလွယ်တကူဖုန်းတွေအင်တာနက်တွေနဲ့တို့တွေချိတ်ဆက်သွယ်နေကြတယ်ဒါပေမဲ့ဒီလိုမျိုးအခုလိုတိုးတက်တဲ့ခေတ်မဟုတ်တဲ့အချိန်ခါမှာတော့ရှေးဦးเนาะတီထွင်မှုအနေနဲ့ဂျင်းနန်းဆက်သွယ်မှုရခဲ့တယ်ဆိုတဲ့ဥစ္စာကလည်းတကယ်ကိုအောင်မြင်မှုတစ်ခုပဲပေါ့နော်နောက်ထပ်ဒီအိမ်ရှိကိုတော်ကြီးရဲ့စွမ်းဆောင်ချက်ရေမျိုးပုံเนาะတီထွင်နိုင်ခဲ့တယ်เนาะဒါပေမဲ့လို့တားဆီးတဲ့မင်းတို့မင်းကြီးရဲ့တားဆီးမှုကြောင့်မလို့ဆက်လက်မထွင်เนาะဆက်လက်လှုံ့ဆော်မှုမပြုတော့ဘဲနဲ့ရပ်တန့်ခဲ့တယ်ဆိုတဲ့အကြောင်းလေးလည်းနည်းနည်းလောက်ဒီမှာဗီဒီယိုကလစ်လေးခဏလောက်ဆက်ပြီးတော့လေ့လာကြည့်ကြရအောင်မင်းသုံးမင်းနတ်တက်ပြီးတော့ကနောင်မင်းသားကအိမ်ရှိမင်းဖြစ်လာခဲ့ပါတယ်မင်းသုံးမင်းကြီးဟာဘာသာရေးကိုင်းဆိုင်သူတယောက်ဖြစ်ပြီးတော့ကနောင်မင်းသားကတော့စီမံခန့်ခွဲရေးမှာနိုင်နေသူတယောက်ဖြစ်ပါတယ်ကနောင်မင်းသားဟာအနောက်နိုင်ငံတွေကိုပညာတော်သင်တွေစီလွတ်ပြီးတော့ဗမာသမတော်ကိုခင်မီစေဖို့အတွက်ခင်မီလက်နက်တွေတပ်ဆင်နိုင်ဖို့အတွက်လည်းကြိုးပမ်းခဲ့ပါတယ်။ဆက်လက်နက်တွေထုတ်တဲ့စက်ရုံတွေလည်းတည်ဆောက်ခဲ့ပါတယ်။ကနောင်မင်းသားဟာလျှော်ဝရီမြေရိုးအတိုင်းစံတက်လာမဲ့ဗြိတိရှတွေရဲ့စစ်သင်္ဘောတွေကိုတားဆီးနိုင်ဖို့အတွက်ရေမြုပ်ဘုံကိုတီထွင်စမ်းသပ်အောင်မြင်ခဲ့ပါတယ်။သို့တော်လည်းဘာသာတရားကိုင်းဆိုင်တဲ့နိုင်ငံတော်ဖြစ်တဲ့အားလျော်စွာဘုန်းတော်ကြီးတွေကရေတတဝါတွေတည်ကြည်ပျက်စီးကြတယ်လို့ပြောကြားကန့်ကွက်တာကြောင့်မလို့ရေမြုပ်ဘုံထုတ်လုပ်မှုစီမံကိန်းကိုရပ်တန့်ခဲ့ရပါတယ်။ဒါကတော့ကနောင်မင်းသားကြီးရဲ့နောက်ထပ်စူးစမ်းမှုတစ်ခုဖြစ်တဲ့ရေမြုပ်ဘုံတည်ထွင်မှုနဲ့မင်းတို့မင်းကြီးနဲ့ဖုန်းတော်ကြီးတွေရဲ့တားဆီးမှုကြောင့်ဆက်လက်ပြီးတော့မလုံဆောင်ခဲ့ရဘူးဆိုတဲ့အကြောင်းလေးကိုဒါတို့သမီးတို့တွေ့ရတာဖြစ်တယ်ဆက်ကြည့်ကြမယ်နော်အခုတို့ဒီစကားပြေဆိုင်ရာသိထားတဲ့အချက်တနည်းအားဖြင့်တို့တွေမေးခွန်းတို့ဖြေတဲ့အခါမှာသိရမယ့်အချက်ကလေးတွေကိုအရင်အပုတ်တွေတုန်းကလိုပဲဒီချက်ကမေးခွန်းမေးပေးမယ်ဒါတို့သမီးတို့ကဖြေမယ်ပေါ့နော်ဥပမာတစ်ခုနမူနာပြောပါမယ်အင်းရှိကိုတော်ကြီးကိုမြည်သူရေးတဲ့နည်းဆိုရင်အင်းရှိကိုတော်ကြီးကိုရေးသားသူမှာနေသူရိအမိခံစာရေးဆရာမဟာဆွေဖြစ်ပါသည်เนาะသူကတော့ဒီစာရေးဆရာကြီးရဲ့အမည်ကမဟာဆွေเนาะစာရေးဆရာအမည်ရင်းတော့မဟုတ်ဘူးပေါ့နော်ဒီစောင်းပါးမှာတော့နေသူရိအမည်နဲ့ရေးတာမဟုတ်လို့เนาะဒီချက်ကဒီမှာကွင်းထဲလေးမှာကွင်းစာကွင်းပိတ်ထဲမှာနေသူရိလို့ရေးပေးထားတာเนาะအဲ့လိုမျိုးလေးဖြေရမှာเนาะဟုတ်ပြီနံပါတ်2ဆက်မိမယ်အင်းရှိကိုတော်ကြီးကိုမြည်သည့်ခေတ်တွင်ရေးသားခဲ့သည်။အင်းရှိကိုတော်ကြီးကိုကိုလိုနီခေတ်နောက်တွင်ရေးသားခဲ့ပါသည်ဆက်ရအောင်နံပါတ်3ရောက်ပါပြီ။မဟာဆွေ၏အမည်ရင်းကိုဖော်ပြပါ။စာရေးဆရာမဟာဆွေ၏ဇာတိကိုဖော်ပြပါ။ဟုတ်ပြီဒီစကားပြေရှိကိုတော်ကြီးစကားပြေမတိုင်ခင်မှာရေးထားတဲ့အထဲထဲကတော့ဒီအချို့ဝတ္ထုနာမည်လေးတွေတဲကိုထင်ရှားတဲ့ဝတ္ထုများအဖြစ်เนาะဒီမှာဘောနော်စာရေးဆရာကြီးမဟာဆွေရေးသားခဲ့တော့ထင်ရှားသောဝတ္ထုအချို့ကိုဖော်ပြပါဆိုလို့ရှိရင်ဒါတို့သမီးတို့ရေးလို့ရအောင်လို့ဒီဥစ္စာလေးတွေဒီမှာထုတ်ပေးထားတာပေါ့နော်အဲ့တော့မဟာဆွေကြီးထင်ရှားသောဝတ္ထုများကိုဖော်ပြပါဆိုရင်ထင်ရှားသောဝတ္ထုများမှာတပုံကြီးတပုံအိမ်ဒုမေမေစစ်ထွက်သူကျိုးဆောင်ခြင်းဆက်ကြည့်ကြမယ်နော်မဟာဆွေတက်ရောက်ခဲ့သည့်ကျောင်း
မဟာဆွေသည်မိသည့်အကြောင်းကိုတက်ရောက်ခဲ့သည်နီမဟာဆွေသည်မန်လေးဆရာတက်တဲ့နော်မန်ကျောင်းကိုတက်ရောက်ခဲ့သည်ဆရာကြီးကကျောင်းဆရာဖြစ်လဲအမှုထမ်းခဲ့သူဖြစ်တယ်အဲ့တော့ဒီခုနကလိုမျိုးပေါ့နော်ဟိုအမျိုးသားရေးလှုံ့ဆော်မှုမျိုးချစ်စိတ်တဲ့လှုံ့ဆော်မှုဒီလိုမျိုးစောင်းပါးတွေကိုရေးသလိုဆရာကြီးကဟိုခုနကဝတ္ထုနာမည်တွေလည်းတာတို့သမီးတို့တွေ့ခဲ့ပြီးပြီเนาะအဲ့လိုမျိုးဟိုပါပေါ့နော်အချစ်နဲ့လူမှုပြုပြင်ရေးဝတ္ထုဒီလိုမျိုးမျိုးစားတွေကိုလည်းဆရာကြီးကရေးတယ်အဲ့ဒါအပြင်ကိုနောက်ထပ်ဟာတာဝတ္ထုတွေလည်းရေးတယ်အဲ့တော့သူကတစ်မျိုးရေးတယ်ဆိုလို့ရှိရင်သူ့ကိုယ်သူကလောင်အမည်တစ်ခုပေးတာဖြစ်တဲ့အတွက်ကြောင့်မလို့ဟာတာဝတ္ထုရေးတယ်ဆိုလို့ရှိရင်ကလောင်အမည်တစ်ခုသူ့ကိုယ်သူထပ်ပြီးတော့ပေးထားတယ်ဒါဆိုလို့ရှိရင်မဟာဆွေဟာတာဝတ္ထုကလောင်အမည်ကိုဖော်ပြပါနောက်ထပ်နိုင်ငံရေးစောင်းပါးကလောင်အမည်ကိုဖော်ပြပါနံပါတ်9ရပြီနော်မဟာဆွေသည်ဝတ္ထုများကိုမိမြရေးဖွဲ့ရေးသားခဲ့သူဖြစ်သည်နိမိမြဝတ္ထုများဝတ္ထုရှိ60ကျော်ဝတ္ထုတို့600ခန်းနှင့်စောင်းပါးများစွာကိုရေးသားခဲ့သူဖြစ်ပါသည်စက်ကြည့်ကြမယ်နော်ဒီအရှိကိုတော်ကြီးနော်စောင်းပါးကိုရေးခဲ့တဲ့သူလဲမဟာဆွေနော်ဆရာကြီးမဟာဆွေကဘသူရဲ့မြေးတော်လဲတိုင်းဒါမင်းကြီးမြေးတော်ဖြစ်တယ်အဲ့တော့ခုတို့တွေဒီမှာတင်ယူဖတ်ရှုကြမယ်အရှိကိုတော်ကြီးကိုဘယ်ကနေကောက်နှုတ်ထားတာလဲနေသူတွေဤမကြောက်တရားစောင်းပါးများမှာကောက်နှုတ်ထားတယ်အဲ့တော့ခုနခါတုန်းကရှေ့အချက်တွေမှာပြောခဲ့သလိုဟာတာဝတ္ထုတွေလည်းရေးတယ်နိုင်ငံရေးအကြောင်းအရာတွေလည်းရေးတယ်အဲ့လိုမျိုးပဲနောက်ထပ်ရေးတာကသမိုင်းနောက်ခံဝတ္ထုကိုလည်းဆရာကြီးကရေးတယ်ဒါဆိုလို့ရှိရင်သမိုင်းနောက်ခံဝတ္ထုအနေနော်သမိုင်းနောက်ခံဝတ္ထုတပုတ်ဤအမည်ကိုဖော်ပြပါတဲ့သူဝတ္ထုနောက်ဒီ73ရောက်ပြီနော်အခြားရှုထောင့်အနေနဲ့အချစ်နဲ့လူမှုပြုပြင်ရေးဝတ္ထုများကိုလည်းရေးတယ်နော်ဆရာကြီးမဟာဆွေကြီးအချစ်နဲ့လူမှုပြုပြင်ရေးဝတ္ထုအချို့ကိုဖော်ပြပါအချစ်နဲ့လူမှုပြုပြင်ရေးဝတ္ထုအချို့မှာဝတ္ထုများမှာဈေးကြိုသူပြို့တောင်ပြုံးနဲ့ဝါဝဝင်းတို့ဖြစ်ပါသည်စက်ကြည့်ကြရအောင်နောက်ထပ်အမြင်တစ်ခုနဲ့ရေးတာကပါလဲစစ်ထွက်သူဝတ္ထုကိုရေးတဲ့အခါမှာဘသူအကြောင်းပဲအထုပ်ပတ်တီကိုအခြေခံပြီးရေးတယ်လဲဆိုရင်နဝတေအထုပ်ပတ်တီကိုအခြေခံပြီးတော့စစ်ထွက်သူဝတ္ထုကိုဆရာကြီးကရေးခဲ့နော်ဆရာကြီးမဟာဆွေသည်စစ်ထွက်သူဝတ္ထုကိုမြည်သည့်ကိုအခြေခံပြီးတော့ရေးသားခဲ့သည်နိ15ရောက်ပြီဆရာကြီးကအထုပ်ပတ်တီတစ်ခုကိုလည်းပြုစုရေးသားခဲ့တယ်နော်အဲ့တော့ဆရာကြီးမဟာဆွေဒီမြည်သူဤအထုပ်ပတ်တီကိုရေးသားပြုစုခဲ့သည်နိမင်းတို့မင်းဤညီတော်မှာမြည်သူဖြစ်သည်နိကနောင်မင်းသားကြီးဤဘိုးတော်မှာမြည်သူဖြစ်သည်နိစကွန်ပြီးသွားပြီနော်အိမ်ရှိကိုတော်ကြီးဟာရေမျိုးဘုံကိုတီထွင်ပြီးတော့စမ်းသပ်ခဲ့တယ်အဲ့ဒါဘယ်နေရာမှာစမ်းသပ်ခဲ့တာလဲဆိုရင်မန္တလေးမြို့ရဲ့အောင်မင်းလယ်ကမ်းမှာအဲ့ဒီမှာစမ်းသပ်တဲ့အချိန်မှာဆိုလို့ရှိရင်တော့လူတွေကတခဲနဲ့ကိုအားပေးကြတယ်အိမ်ရှိကိုတော်ကြီးကလည်းအားရတော်မူခဲ့တယ်နော်စက်သိန်းထားလောက်အောင်ကိုပဲသူဟာလှုပ်ဆောင်နိုင်ခဲ့တဲ့သူဖြစ်တယ်ဆိုတဲ့ဥစ္စာကိုတာတို့သမီးတို့ကဒီမှာလေ့လာတွေ့ရှိလို့ရမယ်နော်နောက်အိမ်ရှိကိုတော်ကြီးကခုနကတည်းကပြခဲ့တဲ့ဗီဒီယိုကလစ်မှာလည်းတွေ့ခဲ့ပြီးပြီเนาะလူငယ်တွေကိုပညာတော်သင်စေလုပ်ခဲ့တယ်ဆိုတာတွေကြားသွားပြီးပြီကြားခဲ့ပြီးပြီအဲ့တော့ဒီမှာနိုင်ငံရေးချောင်းကိုပညာတော်သင်စေလွတ်တယ်ဆိုတဲ့အခါမှာဒီအာရှတိုက်သားနဲ့ဥရောပတိုက်သားတွေနဲ့ဆိုလို့ရှိရင်များသောအားဖြင့်တော့အာရှတိုက်သားတွေကအနည်းငယ်လူသေးတယ်ညှစ်တယ်ဒီလိုမျိုးလို့ရေပုံရအဖြစ်ပြောလို့ရတယ်ဒါပေမဲ့ဒီအိမ်ရှိကိုတော်ကြီးကတော့အများနဲ့တန်းတူရေမောင်တန်းနိုင်အောင်ဖြစ်တဲ့အတွက်ကြောင့်မလို့လူငယ်တွေကိုရွေးချယ်တဲ့အခါမှာဘယ်လိုမျိုးရွေးချယ်လဲအရက်အမြင့်4000တနည်းအားဖြင့်6ပေကျော်သူနောက်ဉာဏ်ပညာထက်မြက်သူများကိုပဲရွေးချယ်ပြီးတော့စေလုပ်ခဲ့တယ်အဲ့တော့ဒီလောက်တောင်မှနိုင်ငံအရေးကိုစွမ်းစက်တမန်ကျိုးပန်းခေတော်လည်းပဲကန်ဆိုးတဲ့သူเนาะကန်ဆိုးတယ်လို့ပဲပြောရမှာပေါ့เนาะအဲ့အတွက်ကြောင့်မလို့ဘသူတွေရဲ့လှုပ်ကြံမှုကိုခံခဲ့ရလဲအိရှိကိုတော်ကြီးကိုညီသူတို့ကလှုပ်ကြံတပ်ဖြတ်ခဲ့ကြသည်
ရှိကိုတော်ကြီးကိုတူတော်မြင်ကွန်နဲ့မြင်ကွန်မြင်ခုံနိုင်မင်းသားများကလောက်ကျန်တက်ခတ်ခဲ့ပြီဟုတ်ပြီသားတို့သမီးတို့အခုဒီအိမ်ရှိကိုတော်ကြီးရဲ့ပထမပိုင်းအနေနဲ့လေ့လာခဲ့ပြီးသွားပြီအဲ့တော့နောက်တစ်ချိန်မှာဒီအိမ်ရှိကိုတော်ကြီးအကြောင်းအရာကိုဒီချေတို့ကဆက်ပြီးတော့လေ့လာကြမှာဖြစ်တဲ့အတွက်သားတို့သမီးတို့ကိုဒီချက်ကတစ်ခုတိုက်တွန်းချင်တာကဒီအိမ်ရှိကိုတော်ကြီးနော်ဆောင်းပါကောက်နှုတ်ချက်ကိုနောက်တစ်ချိန်မတိုင်ခင်မှာကြိုတင်ပြီးတော့ဖတ်ရှုခဲ့ကြပါအဲ့ဒါဆိုလို့ရှိရင်နောက်ချိန်မှာဒီချက်ကမေးခွန်းလေးတွေနဲ့ဆွေးနွေးတဲ့အခါမှာသားတို့သမီးတို့ကကိုယ်ပိုင်ယူဆချက်ကိုယ်ပိုင်ထင်မြင်ချက်နော်ကိုဒီဟာကိုဖတ်လိုက်ရတဲ့အချိန်မှာဘယ်လိုမျိုးစိတ်ခံစားချက်ဖြစ်တယ်ဘယ်လိုတက်ကြွမှုဖြစ်တယ်ဆိုတာလေးတွေကိုလည်းကိုယ်တိုင်ဝင်ရောက်ဆွေးနွေးလို့ရတာဖြစ်တဲ့အတွက်အိရှိကိုတော်ကြီးအကြောင်းအရာလေးကိုနောက်တစ်ချိန်မတိုင်ခင်မှာကြိုပြီးတော့ဖတ်ခဲ့ကြမယ်နော်မင်္ဂလာပါနောက်တစ်ချိန်မှာတွေ့ပါမယ်